အဲ့ကြောင့်မို့ဒီအမိုင်းကျောင်းဘုရားသခင်ကျွန်တော်နှိုးဆိုရတဲ့အရာကဘုရားသခင်အခွင့်မရှိရင်နဲ့စာငတ်တကောင်တော့မြေကြီးပေါ်ကိုကြာခွင့်မရှိဘူး။ဟောအခွင့်အာဏာကဘသူ့လက်ထဲမှာလဲဆိုတော့ဘုရားရဲ့လက်ထဲ။ဘုရားအခွင့်မရှိရင်သင်မိသားစုသင်တတာဘာမှမဖြစ်ရဘူး။အကယ်၍ဘုရားအခွင့်ရှိလို့ဖြစ်သွားခဲ့ရင်လည်းဘသူတောင်းဝင်ယူလဲ။ဘုရားကတောင်းဝင်။ဒီနေရာမှာရှာဒရက်ပေရှက်အဘိဓိဒီကောတို့ရဲ့ယုံကြည်ခြင်းကအင်မတန်ရေးကြီးပါဘူး။နေဖို့ကနေသာမင်းကသူပြီးထားတဲ့ရုပ်ထုကြီးကိုကိုးကွယ်ရမယ်လို့အမိန့်ထုတ်။မကိုးကွယ်ရင်ဘယ်နဲ့ပြစ်ချမလဲ။ပြီးတယ်ပြစ်ချမယ်။ရှာဒရက်ပေရှက်အဘိဓိကောတို့ကပြက်ဘုရားဘက်မှာယုံကြည်ခြင်းနဲ့ပြည့်ပြည့်စုံစုံရက်တယ်။ကျွန်တော်တို့အရှိခကြီးပြီးထားတဲ့ရုပ်ထုကိုမကိုးကွယ်နိုင်ဘူး။ကျွန်တော်တို့ကအသက်ရှင်နေထားတော့ဘုရားကိုးကွယ်တော်သူဖြစ်မယ်။မကိုးကွယ်ရင်တော့မင်းတို့ပြီးတယ်ပြစ်ချမယ်။နောက်တစ်ချိန်ခွင့်ရေးပေးမယ်။စောင်းတွေပလွေတွေပတ်တာတွေပြီးမယ်မင်းတို့ကိုးကွယ်မယ်။ဒါပေမဲ့အဲ့ဒီအချိန်မှာရှာဒရက်ပေရှက်အဘိဓိကောတို့ကပြောတယ်။အရှိမင်းကြီးဒီကိစ္စမှာကျွန်တော်တို့ပြန်ရှောက်เสียအကြောင်းမရှိပါဘူး။ဖယားသခင်အားနဲ့အရှင်မင်းကြီးလက်ထဲရနေတယ်ဘာလို့နိုင်လဲ။ကဲနိုင်တယ်။အဲ့ဒီမီးပေါ်တယ်မကြောက်လဲဖယားဘာလို့နိုင်လဲ။ကဲနိုင်တယ်။ဖယားတတ်နိုင်တယ်ကျွန်တော်ပို့ွယ်တယ်ဖယား။တကယ်လို့ဖယားကသူ့လိုလိုပဲမီးပြီးလဲကြောက်ဖို့ဆိုတော့ဖယားအလိုလိုပဲဆိုတော့ဖယားကမကဲပဲမီးလဲကြောက်ဖို့အခွင့်ပေးလိုက်ရင်လဲအဲ့ဒီဖယားကဘာလို့လဲ။ဆက်ဖို့။ဟာသိကောင်းတဲ့ယုံကြည်ခြင်း။ဒီကာလမှာအဲ့ဒီယုံကြည်ခြင်းအရင်ကြီးဖယားသခင်ကိုပဲဆက်ယုံကြည်မယ်ဖယားသခင်ကိုယုံကြည်လျက်နဲ့အခက်ခဲတွေကြုံလာခဲ့ရင်လည်းဖယားကိုပဲဆက်ကိုးွယ်ဆက်ပြီးတော့ယုံကြည်နေဒီနေ့ကျွန်တော်ကိုးွယ်တဲ့ဖယားမိတဲ့အကဲနိုင်တဲ့ဖယားဖြစ်ပါတယ်အခုကြားတဲ့သတင်းတွေအခုထုတ်ထားတဲ့ဥပဒေတွေအခုဖြစ်နေတဲ့ပြဿနာတွေတွေကနေသိအောင်မလုပ်နိုင်တဲ့ဖယားလည်းကဲနိုင်တဲ့ဖယားဖြစ်တယ်အကဲ၍အထင်းထဲမှာမကဲဘူးရောက်သွားခဲ့ရင်လည်းအဲ့ဒီမိထဲမှာဖယားသခင်ကမလုပ်နိုင်ဘူးနည်းနည်းတဲ့နဲ့အတူရှိတယ်ဗျာ။ရှာရော့မေရှက်ပီလီကောနဲ့မီးထဲမှာအတူရှိတယ်ဗျာ။ဖယားသခင်ကတင်းကိုဘရောမအဆုံးရှုံးမခံပါဘူး။အကယ်၍ဖြစ်ပြသွားရင်လည်းဖယားသခင်တောင်းပြီ။မီးထဲမှာမီးမလောင်ရအောင်ဗျာတောင်းပြီ။ဒါကြောင့်ကျွန်တော်စီတိုင်းဒီနေ့မနက်ကျွန်တော်အသင်းတော်တစ်ပါးမှာကျမ်းစာသွားသင်တယ်။ဘာကြောင့်သင်လဲဆိုတော့ဖယားသခင်ကကျွန်တော်တို့ဘက်မှာရှိတယ်ဗျာ။ဖယားအသင်းဘက်မှာရှိတယ်ဗျာ။ဖယားသခင်ကငါတို့ဘက်မှာရှိရင်အဘယ်သူသည်ငါတို့တစ်ဖက်နိုင်နေနိုင်မလဲဖခင်ကျွန်တော်တို့ဘက်မှာရှိတော့ကြောင့်ကျွန်တော်တို့ရဲ့စန့်ကျင်ဘက်မှာဆော်လာမန်နဲ့မတတ်နိုင်ပါဘူးဘသူမှမနေနိုင်ဒါကြောင့်ကိုသင်ဘက်မှာဖခင်ရှိတယ်ဆိုတော့ကိုသိမှတ်ပါဒီနေ့မှာကျွန်တော်ဝင်ကားတင်တဲ့အရာလေးကတော့ဖခင်သခင်လုံးခဏလေးပါလက်ချောက်ချက်ပြီးလိုက်တယ်လို့ပဲဖခင်လုံးလေမျက်စိတမိတ်လျှက်ရတယ်ပြောမှာအားလုံးကောင်းသွားမှာဖခင်လုံးရဲ့ခဏလေးပဲအဲ့ဒီဖခင်လုံးမဲ့အချိန်ကိုကျွန်တော်တို့ကစောင့်နေအဲ့ဒီအချိန်ကိုမရောက်မချင်တဲ့ဘုရားနဲ့အသက်ရှင်တတ်ပါတယ်။တို့ပြောပြမယ်။ယောသရဲ့အသက်တာထဲမှာ73နှစ်ဒုက္ခဆင်းရဲခြင်းကြုံ။သူ့အဖေအိမ်ကနေသူ့ကိုယ်ကိုရောင်းစားလိုက်တဲ့အချိန်မှာသူ့အသက်က18နှစ်။အေကုတုတိုင်းပြည်မှာဘယင်ခံဖြစ်တဲ့အချိန်မှာသူ့အသက်က30။30ရဲ့18ကိုနှုတ်တော့73နှစ်။73နှစ်တာကာလမှာသူများအိမ်မှာကြုံခံရတယ်၊အိမ်အုပ်ဖြစ်တယ်၊နောက်ဆုံးဘယ်လဲရောက်သွားလဲ။ခေါင်းလဲရောက်သွားတယ်။အဲ့ဒီအခက်ခဲတွေကိုသူကြော်လွှားခဲ့ရတာဘယ်လောက်ကြာလဲဆိုတော့73နှစ်ကြာတော့ညာလဲသူဘယင်ငံဖြစ်တဲ့ဘယင်ငံဖြစ်သွားတော့တဲ့ကိစ္စတည်းခဏလေးတော့ဆိုဝိသားအမဲဆက်ရှိတဲ့သူကိုဘယ်သူကထောက်ခံမလဲယောသပ်ဘက်မှာဘယ်သူမှမရှိဘူးလူမျိုးမတူကြုံဖြစ်ခဲ့ဘူးတဲ့ထောင်လဲကြခဲ့ဘူးတဲ့ယောသပ်ကိုဘယ်သူမှဘယင်ငံဖြစ်ကိုမထောက်ခံမှာဒါပေမဲ့ဖျားလှုပ်တဲ့ခါမှာဖာရောဝင်တယောက်ပဲဘာလုပ်လဲလဲလာခွာလေယောသပ်မင်းဘယင်ငံလို့ထောက်ခံလိုက်တဲ့ကခဏလေးတိုးတွင်းမှာယောသပ်ကဘာဖြစ်သွားလဲဘယင်ငံဖြစ်သွားဒါကြောင့်မို့ကျွန်တော်ဒီနေ့ခွာပေးခြင်းတွေကဖျားလို့ရင်လေဒီအခြေအနေတွေအားလုံးကခဏလေးတွင်းမှာပြောင်းလဲသွားမှာသင်ဘက်ကအဲ့ဒီဖျားကိုယုံကြည်ခြင်းနဲ့ရှင်းဆက်အသက်ရှင်မှုပဲအရေးကြီးတာနောက်တစ်ချက်ဒါဝိနဲ့ဂေါလိယနဲ့တိုက်ပွဲကြောင်းကျွန်တော်တွေ့လိမ့်ဒါဝိနဲ့ဂေါလိယနဲ့တိုက်ဖို့ဒါဝိကထွက်လာတဲ့ခါမှာဂေါလိယကြီးအကြီးပဲဒါဝိကသေးသေးလေးဒါဝိဘက်မှာဘယ်သူရှိလဲဟာငါတို့ဒါဝိဘက်မှာနေမယ်ဘယ်သူမှမရှိပါဘူးသူဣသရေလလူမျိုးတော့ဟာဘယ်လိုလုပ်တာတီချာတိတ်ကထွက်တိုက်တာမတော်လို့သူရှုံးသွားခဲ့ရင်ငါတို့အားလုံးမဖြစ်ပြီကြုံဖြစ်ပြီဒါဝိဘက်မှာဘယင်ရှောလူလည်းမရှိဘူးမင်းကမနိုင်နိုင်ဘူးတဲ့မင်းကငငယ်လေးပဲရှိတာဟိုမှာအကောင်ကြီးအကြီးပဲပြီးတော့ငငယ်လေးတဲ့စစ်မှုစစ်အတက်ကိုသင်လာတာတဲ့မင်းဘယ်လိုမှမနိုင်နိုင်ဘူးတဲ့ယောသဘက်မှာရှင်ဘယင်လည်းမရှိဘူးသူဣသရေလတစ်မျိုးလုံးလည်းမရှိဘူး
ကျွန်တော်ပွဲတစ်ခုချင်းဒီဘက်မှာဘယ်သူအားပေးမလဲဒါဝိတ်ဘက်ကဘယ်သူအားပေးဘယ်သူမှအားမပေးဟာဒါဝိတ်ဒါဝိတ်ဒါဝိတ်ဆိုဘယ်သူမှမပြောဟာသွားပါဘီငါတို့တော့သေတော့မှာပဲဒီဒါဝိတ်ဘာလောက်တာလဲသူ့အကိုလေရောသူ့ဘက်မှာရှိတာမရှိဘူးမင်းဘာလာလောက်တာလဲတဲ့ဒီနေရာကိုတဲ့သွားတယ်မင်းတိုးပဲပြန်ကြောင်းတယ်ဒါဝိတ်ဘက်မှာတရားမှမရှိပေမဲ့ဒါဝိတ်ဘက်ကဘယ်သူရှိလဲဘုရားသခင်ရှိတယ်အဲ့ဒီဘုရားသခင်ရှိခြင်းကအဲ့ဒီဂေါ်လေကြီးကိုအနိုင်ရစေတယ်ဘုရားကအဲ့ဒီမှာဂေါ်လေကိုဒါဝိတ်လက်ကိုဘာလုပ်လိုက်လဲအပ်လိုက်တယ်လို့တမန်တော်ကျမ်းစာကဖော်ပြဒါကြောင့်ဘသူမှမရှိလဲဖျားရှိခြင်းကသင်ကိုအောင်မြင်တော်သူဖြစ်စေတယ်အဲ့ဒီရာကသင်ကိုအောင်မြင်စေတာဖြစ်တယ်ဒါကြောင့်ချစ်တော်စီတိုင်းကျွန်တော်တို့ဘက်မှာဖျားရှိတယ်ဆိုတာကိုယုံကြည်ပါကျွန်တော်မေးမယ်မျက်လုံးထဲမှာမြင်ကြည့်ပါအဲ့ဒီဒါဝိတ်နဲ့ဂေါ်လေကတိုက်ပွဲကဘယ်နှစ်နာရီကြာလဲမကြာပါဘူးနော်ဟိုးမနေ့ကနေစတိုက်ရတယ်ညနေထိလာဟိုတေုပ်ကားလေးကိုလေချွန်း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 အဲ့လောက်လဲတိုက်စရာမလို့ကျွန်တော်အခုလက်ဝိတ်ပွဲတွေကြီးဘယ်နဲ့ချီလဲပထမအချီမှာလေပွဲသိမ်းသွားတာနော်ဒုတိယအချီပွားရောမလို့မလို့ပထမအချီတောင်မှကြောက်ခွဲဘယ်နှလုံးလဲဒါဝိတ်ကကောက်သွားတာငါးလုံးတလုံးပဲဒိန်းဆိုဟောဒီမှာလဲကျွန်တော်တွေ့ပြန်ခုနကရောသက်ဘယင်ခံဖြစ်တော့လဲခဏလေးပဲအခုဒါဝိတ်ဂေါ်လေကြီးကိုနိုင်တော့လဲခဏလေးပဲဗျာမိနစ်ပိုင်းစက္ကန့်ပိုင်းတွေမှာဂေါ်လေကြီးကိုဘာလို့သွားလဲအနိုင်ရသွားဟာကြည့်စမ်းဒီလိုမိနစ်ပိုင်းစက္ကန့်ပိုင်းမှာပွဲသိမ်းအနိုင်ရဖို့ဆိုတာကဝိတ်တမ်းမမြဘူးဗျဘလုံးမုံဖြစ်နိုင်အဲ့ဒါဘာလို့ကြောင်းလဲဘုရားသခင်ကြောင်းဖြစ်တယ်ဒီနေ့ဘုရားသခင်လှုပ်လိုက်မြန်မာပြည်အခြေအနေကခဏလေးပဲဒိန်းဆိုအဲ့ဒီအခြေအနေမရောက်ခင်မှာသင်ရဘုရားသခင်နဲ့တွားလာဖို့ဘုရားကိုယုံကြည်ဖို့ငါဘက်မှာဘုရားရှိတယ်ဆိုတာကိုသိဖို့အင်မတန်ရည်ကြီးတာဖြစ်တယ်အခြေအနေတွေကသင်ကိုကြောက်သွားဆိုးရင်တော့ဟာဘလို့လုံးအောင်မလဲဒီနေ့မြန်မာပြည်သူပြည်သားတိုင်းခံစားရတယ်ကိုမိသားစုလွတ်လို့ကျွန်တော်တို့မပြောနဲ့အဲ့ဒီပြဿနာတွေအားလုံးကကျွန်တော်တို့စီကိုပါလို့တာလေတယောက်ချင်းစီတိုင်းကိုရောက်လာတာဒီနေ့မြန်မာပြည်မိသားစုတိုင်းဒုက္ခအခက်အခဲကြုံတဲ့ခါမှာကျွန်တော်လည်းစိတ်မကောင်းဘလို့ခေါ်အားပေးရမလဲဒီနေ့မြန်မာပြည်ဘက်မှာဘုရားသခင်ရှိတယ်ဘုရားသခင်ပြောင်းလဲလိုက်ခဏလေးပဲခဏလေးပဲနောက်ဆုံးအနေနဲ့ရှောခရစ်ဝင်ခန်းကြီး6အပိုင်ငယ်16ကနေ21ကိုကြည့်တဲ့ခါမှာကျွန်တော်အားလုံးသိတဲ့အတိုင်းတပည့်တော်တွေကလှေထဲကိုဝင်ပြီးတော့ညချင်းရောက်တဲ့ခါမှာကပေရနောင်မြို့ကိုရောက်ဖို့ရန်အတွက်တဲ့အိုင်တစ်ဖက်ကိုကူးတယ်အဲ့ဒီခါမှာမှောင်မိုက်ဖြစ်တဲ့အတွက်ကြောင့်တဲ့ယေရှုကသူတို့စီမြောက်သေးဘူးတဲ့ဒါဆိုလှေပေါ်မှာဘာသူမပေါဘူးလဲဆိုတော့ယေရှုမပေါတပည့်တော်တွေကြီးပဲယေရှုသည်သူတို့ရှိရာသို့မရောက်သေးတဲ့သူတို့ကြီးပဲကန်းကိုကူးတဲ့ခါမှာတဲ့ဘဝအတ္တဓာတ်ထဲမှာလှေပြင်းမုန်တိုင်းတွေလေပြင်းမုန်တိုင်းတွေလာ၍လှိုင်းတဘူထလီမုန်တိုင်းနဲ့ကြုံဘဝအတ္တဓာတ်ထဲမှာလှေထဲမှာဘာသူမပေါဘူးလဲယေရှုမပေါမုန်တိုင်းနဲ့ကြုံလဲကြုံတော့သူတို့ကယေရှုမပေါပြီမဲ့ပြည့်စုံလာတော့မရှိဘူးဗျလှေထဲမှာပါတဲ့လူတွေအားလုံးကတန်ငါးတဲ့တော်များတယ်အဲ့တော့ဒီဂါလိလဲအိုင်မှာကျင်လည်နေကြပေတရုတို့အန်ဒရေတို့ယာကုပ်တို့ယောဟန်တို့အားလုံးကတန်ငါးတဲ့တွေဒီလှေကိုကျွမ်းကျင်စွာထိန်းနိုင်တယ်ကောင်းကောင်းဒီယာသီဥရုတဘာဝတန်တွေသူကောင်းကောင်းကြော်လွားနိုင်တယ်ဒီတစ်ခါမှာသူတို့စူးစမ်းပန်းစားသူတို့ခွန်အားနဲ့လှော်ကြည့်ပါသေးတယ်တဲ့ဒါပေမဲ့တဲ့ခရီးတတိုင်ခွဲနှစ်တိုင်လောက်ပဲရောက်တယ်ဘလုံးမလူရခရီးကိုမရောက်နိုင်ဘူးဖြစ်နေအဲ့ဒီခါမှာယေရှုသည်တဲ့အိုင်ပေါ်မှာဆက်တော်ဖြန့်၍ဆက်တော်ဖြန့်လာဆိုကြွချီလာတယ်အိုင်ပေါ်မှာကြွချီလာတယ်လမ်းလျှောက်ပြီးတော့လှေနီးတို့ချင်းကတ်တဲ့ခါမှာသူတို့ကမြင်တဲ့ခါမှာဟာဒါဖုတ်တစီလားဆိုပြီးတော့ကြောက်လန့်နေကိုတော်ကလည်းငါပင်ဖြစ်သည်မကြောက်လန့်ကြနဲ့ဟုမိန်တော်မူလင်ဟာငါပဲဖြစ်တယ်မကြောက်နဲ့လို့ပြောတဲ့ခါမှာယေရှုကိုတဲ့သူတို့ရဲ့လှေထဲသို့တဲ့ဝမ်းမြောက်စွာဘာလို့ကြလဲခံယူကြ၏ယေရှုကိုသူတို့လှေထဲကိုဝမ်းမြောက်စွာလဲခံလဲခံယူရောတဲ့နောက်ဆုံးတစ်ပိုက်လေးကျွန်တော်ဖတ်ပြမယ်နော်ရှောခရစ်ခန်းကြီး6အပိုင်းငယ်27မှာလှေသည်လဲရောက်လို့သောအရက်တို့တခဏချင်းတွင်စိုက်လေ။အော်လှေသည်လဲရောက်လို့သောရက်တို့ဘလို့စိုက်သွားလဲတခဏချင်းဟောအဲ့ဒီမှာဇကလုံးလေးတလုံးကခဏဆိုရဲဇကလုံးလေးခဏလေးတော်တွင်မှာတဲ့ကန်းကိုရောက်သွားတယ်တဲ့ခုနကတော့စူးစမ်းပန်းစားယေရှုမပါတဲ့ခါမှာလောက်နေတာဘလို့မှခရီးမရောက်ဒါပေမဲ့ယေရှုကိုလဲအသက်တာထဲမှာခံယူလိုက်ရောလှေပေါ်မှာလဲယေရှုလဲရောက်ရောတခင်ရှုကိုလဲအားကိုးလိုက်ရောရောက်လို့သောရက်ကိုဘာလို့လဲတခဏချင်းမှာရောက်တယ်ဒီနေ့မြန်မာပြည်ရဲ့ပြည်ထနာဖျားရှင်းလိုက်ဒိန်းဆိုခဏလေးပဲဒါဖျားသခင်ကအဲ့ဒီခဏလေးရှင်းလို့ရတဲ့အတိုင်းဘာလို့မရှင်းသေးတာလဲလို့မေးရင်သင်နေချင်တော့
သခင်ရှုကိုနေရာပေးဖို့အတွက်ဘုရားကစောင့်နေတာဖြစ်တယ်။ဒီနေ့ယုံကြည်သူတွေရဲ့နှလုံးသားထဲမှာယေရှုမရှိဘူး။တပည့်တော်တွေရဲ့လေမှာယေရှုမရှိတကယ်တော့ကျွန်တော်တို့ရဲ့နှလုံးသားထဲမှာကျွန်တော်တို့ရဲ့အသက်တာထဲမှာယေရှုမရှိဘူး။စာဝတ်နေရေးပဲရှိတယ်။ပတ်စံအောင်ရှာဖို့ပဲရှိတယ်။ကြော်ကြားခြင်းနဲ့စိတ်ပဲရှိတယ်။လောကရာတွေတတ်မှတ်တဲ့စိတ်ပဲရှိတယ်။ယေရှုမရှိဘူး။အဲ့ဒီယေရှုကိုအပြည့်ဝနေရာပေးလိုက်တော့မှရောက်လို့သောရက်ကိုပါလေတခဏချင်းမှစိုက်တယ်ဒီမြန်မာပြည်တွေ့ကြုံရတဲ့အခက်အခဲတွေကယေရှုကိုလိုတယ်ဆိုတာကိုသိမြင်ဖို့ဖြစ်တယ်။ဒါကြောင့်ခြေတော်စီတိုင်းကျွန်တော်တို့ရဲ့ဘဝသက်တာထဲမှာကြုံတွေ့လာတဲ့အရာတွေအတွက်မဆိုးရိမ်ပါနဲ့စိတ်မပြတ်ပါနဲ့။ဖျားအခွင့်မရှိရင်စာငတ်တကောင်တော့မြေပေါ်ကြာခွင့်မရှိပါဘူး။ဖျားအခွင့်ရှိလို့ရှာဒရက်မီရှက်အဘိဓိဘောလို့ကဲတော့မီးဘိုတဲကိုရောက်သွားခဲ့ရင်လေအဲ့ဒီမီးဘိုတဲမှာဖျားကသင်တဲ့အတူရှိနေမှာဖြစ်တယ်။ဖျားကသင်ကိုကြွယ်ကာမဲ့ဖျားဖြစ်တယ်။မီးမလောင်စေရဘူး။အန်ဩဘွေရာအမှုပြုမဲ့ဖျားဖြစ်တယ်အဲ့ဒီဖျားခွင့်ရှိလို့ဖြစ်လာတဲ့အရာမှန်သမျှဖျားဘုံတော်ထင်ရှားမှာဖြစ်တယ်ဒါကြောင့်မို့ကျွန်တော်ဒီမနက်ခွန်အားပေးတဲ့ခါမှာကျမ်းစာသွားတင်တဲ့ခါမှာကျွန်တော်လည်းကိုယ်တိုင်ခွန်အားရရောသက်ကြောင်းနဲ့ပေါတိဖာအိမ်ရမှာဖြစ်သွားလဲကောင်းကြီးဖြစ်သွားတယ်ပေါတိဖာဖျားအောင်မသိပါဘူးဒါပေမဲ့ဘသူကြောင့်လဲရောသက်ကြောင်းပေါတိဖာအိမ်ကိုဘသူကကောင်းကြီးပေးလဲဖျားကကောင်းကြီးပေးတယ်ဟာကျွန်တော်တော့အံ့ဩပါပေါတိဖာကြီးကအလကားသက်ကောင်းကြီးရဘသူကြောင့်လဲရောသက်ကြောင်းမြန်မာပြည်ကစိုးရိမ်နေတဲ့မိသားစုတွေအခက်အခဲတွေဒီဥပဒေကြောင့်အာလူတွေဘလို့လုံးဝမလဲဆိုတော့စိုးရိမ်နေသူတွေကျွန်တော်တို့ယုံကြည်သူတွေကြောင့်ဖခင်ရဲ့ညီတဲ့ချင်းကိုဘာလို့အောင်မလဲခံစားအောင်ဖြစ်တယ်ဖခင်ရဲ့ကောင်းကြီးကိုခံစားအောင်ဖြစ်တယ်ဒါကြောင့်မို့တင့်ကိုစိုးရိမ်စရာတွေလာပြောတဲ့တင့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့အိမ်နီးနားချင်းတွေကိုစကားတခုံးတော့ပြောပြအောင်ပြောလိုက်ပါမစိုးရိမ်ပါနဲ့လို့သခင်ရှုရှိတယ်သခင်ရှုဆုတောင်းကြည့်ပါအဲ့ဒီယေရှုကညီတဲ့ချင်းကိုပေးမှာဖြစ်တယ်ဒါလည်းမကသေးဘူးနော်ယောသကြောင့်ပေါတိဖာအိမ်တအိမ်ပဲကောင်းကြီးဖြစ်တာမဟုတ်ဘူးဘယင်ကံလည်းဖြစ်ရောခဏလေးမှဘယင်ကံလည်းဖြစ်ရောဖြစ်ရောယောသကြောင့်နဲ့အေကုတုနဲ့အင်ပါယာတတိုင်းပြည်လုံးမှာလို့လေခုနှစ်နှစ်အစာခေါင်းွားခြင်းကိစ္စလူမျိုးအားအများလုံးလူမျိုးဆက်တွေအများကြီးပေသွားမှာနော်ဒါပေမဲ့အဲ့ဒီကိစ္စကဘာလို့ကြောင့်လဲယောသကြောင့်ကောင်းကြီးဖြစ်သွားတယ်ယောသကြောင့်ပေါတိဖာအိမ်တအိမ်နဲ့နေမဟုတ်ဘူးအင်ပါယာတခုလုံးမှာလို့ဆိုတော့လေကောင်းကြီးဖြစ်သွားတယ်ဒီနေ့ကျွန်တော်တို့ယုံကြည်သူတွေကြောင့်စိတ်ညစ်စိတ်ပြတ်နေတဲ့မြန်မာပြည်သူပြည်သားတွေရဲ့မိသားစုအိမ်တော်တိုင်းမှာယေရှုသာလင်မျှော်လင့်ရဆိုတဲ့အဲ့ဒီညီသက်ချင်းကောင်းကြီးဖြစ်စေမှာဖြစ်တယ်ကျွန်တော်တို့အားဖြင့်ဒါတွေမကဘူးကျွန်တော်တို့အားဖြင့်မြန်မာပြည်ကြီးကောင်းကြီးဖြစ်ပြီးတော့ဒီအာဆီယံမှာကောင်းကြီးဖြစ်စေမှာဖြစ်တယ်ဒါကြောင့်မို့ဖျားလို့ရင်ယောသက်ခဏလေးတော့နေမှာဘယင်ငံဖြစ်တဲ့ကဲတော့ဖျားလို့ရင်ဂေါလျက်ဘလောက်ကြီးပါလဲဆိုတဲ့စစ်သူရဲ့ဂေါလျက်ကြီးကိုခြားတိတ်လေးဒါဝိတ်ကမိနစ်ပိုင်းစက္ကန့်ပိုင်းတွင်းမှာအနိုင်ရရှိတဲ့ကဲတော့တခင်ရှုလေပေါ်မှာရောက်လာတဲ့ခါမှာရောက်လို့သောအရက်ကိုတခဏကျွင်းမှစိုက်ရောက်တကယ်တော့ဒီနေ့မြန်မာပြည်မှာရှိတဲ့ယုံကြည်သူအားလုံးရဲ့နှလုံးသားထဲမှာတခင်ရှုကိုအပြည့်အဝနေရာပေးမယ်ဆိုရင်တော့ခဏလေးတော်တွင်မှဘုရားသခင်ပြုတဲ့အမှုကိုမြင်တွေ့ရမယ်အဲ့ဒီဘုရားပြုမဲ့အမှုမရောက်ခင်မှာဘုရားသခင်သင်ပတ်မှာရှိတယ်ဆိုတာယုံကြည်ပါဖះအခွင့်မရှိရင်ဘာမှဖြစ်မလာဘူးဆိုတာယုံကြည်ပါဖះအခွင့်ရှိလို့ဖြစ်လာခဲ့ရင်လည်းဖះတာဝန်ယူမယ်ဖះဘုန်းတော်ထင်ရှားမယ်ဆိုတာကိုယုံကြည်ပါယုံကြည်ခြင်းနဲ့နေ့စဉ်ရှောက်လန်းခြင်းအားဖြင့်တခင်ခွတ်တော်ကိုမိမိအသက်တာထဲမှာအပြည့်ဝနေရာပေးပြီးတော့အဲ့ဒီယေရှုကိုယုံကြည်ခြင်းနဲ့သွာလာမယ်ဆိုရင်တော့ခဏချင်းအတော်တွင်မှာကျွန်တော်မြန်မာပြည်ကြီးနဲ့ကျွန်တော်တို့အသက်တာတည်တည်လွတ်မြောက်ပြီးတော့ကောင်းကြီးမြင်လာဖြစ်မယ်ဆိုတဲ့အကြောင်းကိုဝင်ရပါတယ်အားလုံးပေါ်မှာဖះရှင်ကောင်းကြီးပေးပါစေအာမင်